အားလုံးပဲမင်္ဂလာပါ96 million ကနေကြိုဆိုပါတယ်ဒီနေ့ chat SCM မှာကျွန်တော်တို့ item creation item အသစ်တစ်ခုကို create လုပ်ပြမှာဖြစ်ပါတယ်ကျွန်တော်နဲ့တူလိုက်ပါကြည့်ရှုပေးပါပထမဆုံးကျွန်တော်တို့ set add ထဲကိုတွားပါမယ် catalog ကိုတွားမယ်ပြီးရင် product ကိုနှိပ်မယ်ပြီးလို့ရှိရင်ဒီမှာ bound sign add အကိုနှိပ်မယ်ပြီးရင် item name မှာထည့်မယ်ကျွန်တော်ကဒီ item create လုပ်မှာဆိုတဲ့အတွက်ဒီအကို copy ကူးလိုက်မယ်ဒီမှာထည့်လိုက်မယ်ဒီ item ကို creation လုပ်မှာဖြစ်ပါတယ် name ပြီးလို့ရှိရင်ဒီမှာ additional detail ရှိရင် additional detail ထည့်ပါတောင်းရင်တော့မလို့ပေါ့နော်ပြီးလို့ရှိရင် department ဘယ် department ကတင်တာလဲဆိုရင်ကျွန်တော်က engineering department က item ဆိုတော့ engineering ကိုရွေးပေးပါမယ်ပြီးရင် group မှာဘယ် group ထဲမှာပါလဲဒါကစက်ပစ္စည်းနဲ့ဆိုင်တဲ့အတွက် vehicle ကိုရွေးပေးပါမယ် type မှာလည်း vehicle ကိုရွေးပေးပါမယ်ပြီးရင် product size ကဘယ်လိုလာမှာလဲ number နဲ့လာမလား each နဲ့လာမလား liter နဲ့လာမလားဒါက each နဲ့လာတာဖြစ်တဲ့အတွက် each ကိုရွေးပေးပါမယ်ပြီးရင် test code ကကြတော့ 5% ဖြစ်တဲ့အတွက် 5% ရွေးမယ်debate မှာ technician မှာကျွန်တော်ဒီမှာ inventory template လေးပေါ်လာပါတော့ဒီဟာလေး technician ရင် inventory template လေးပေါ်လာပါမယ်inventory template လေးကိုအမှန်ချစ်ပေးလိုက်မယ်ပြီးလို့ရှိရင်ဒီ item ကိုဘယ် user တွေကသုံးမှာလဲဒီနော် user သုံးမဲ့ user လေးတွေကိုတကယ်ချစ်ပေးရမယ် engineering store ဒီနှစ်ခုသုံးတာဖြစ်တဲ့အတွက် engineering store ကိုတကယ်ချစ်ပေးလိုက်မယ်ပြီးရင် save တစ်ခါနှိပ်မယ်အကုန်လုံးပြီးပြီဆိုလို့ရှိရင် save လေးနှိပ်လိုက်လို့ရတယ်ဒါမှမဟုတ် item အသစ်ထပ်လုပ်အောင်မှာဆိုလို့ရှိရင် save about address လေးကိုနှိပ်ပေးလိုက်မယ်တခါတည်းတစ်ဆင့်ရောက်ရတာပေါ့နော်ဒါဆိုရင်ဒီ item ရဲ့ product number ကကြတော့ဒီ number ကလေးဖြစ်တယ်ဒါလေးကိုမှတ်ထားလိုက်မယ်ရပြီဒါနောက်တစ်ခုထပ်လုပ်မယ်ဆိုရင် copy ကူးမယ်တွားမယ် okay နှိပ်လိုက်မယ် okay နှိပ်လိုက်ရင်ဒုတိယနေရာကိုရောက်လာပြီ item လေး control ပြီးလုပ်မယ် department ရွေးမယ် engineering group vehicle type vehicle ဒါက east ဒီအတွက် east ဖြစ်တဲ့ east 5% ရွေးမယ်တကင်ချစ်မယ် inventory template သွားမယ် engineering ရဲ့ engineering store ရဲ့ကိုတကင်ပေးမယ်ပြီးရင် save နှိပ်မယ် save နှိပ်မယ်ဒီ item ရဲ့ဟိုမှတ်ထားမယ် control C okay နောက် item တစ်ခု copy ကူးမယ်ဒီလောက်ဆိုရင် item video creation လုပ်လို့ရတယ်ဆိုတာလေးကိုတော့နားလည်မယ်လို့ထင်ပါတယ်ကျွန်တော်နဲ့အတူလိုက်ပါကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်ဘ ഹു တုတရတဲ့ကိစ္စလေးတွေကိုလည်းထပ်တင်ပေးပါမယ်ကျေးဇူးအများကြီးတင်ပါတယ်